မင်္ဂလာပါသမားရေဒီနေ့ကျမရဲ့ဗီဒီယိုလေးကတော့နောင်တတရားနဲ့ daily bad habits တွေအကြောင်းဖြစ်ပါတယ် research တွေအရကဘာပေါ်မှာလူ10ယောက်မှာ9ယောက်လောက်ကသူတို့ရဲ့ဘဝမှာကြီးကြီးမားမားနောင်တရှိကြတယ်လို့ပြောပါတယ်ကျမရဲ့ဘဝမှာပြောချင်တာတခုမပြောလိုက်ရဘူးသူများတွေဝေဖန်မှဆိုလို့ဆိုတာမျိုးမလုပ်ချင်တာတခုခုကိုလုပ်ခဲ့ရတယ်အများအမြင်တင့်တယ်စေဖို့အတွက်တသက်ဆိုတာမျိုးကြုံမှုပါလားပြီးဆုံးသွားတဲ့အခါကျတော့မှစိတ်ထဲမှာစုတ်တသက်သက်နဲ့ပြောမိလိုက်လေချင်းဒါမှမဟုတ်ရင်လည်းမပြောမိလိုက်လေချင်းလုံမိလိုက်လေချင်းဒါမှမဟုတ်ရင်လည်းမလုံမိလိုက်လေချင်းစသဖြင့်တလှလှခံစားရတဲ့ခံစားချက်ဟာ regret ဖြစ်ပါတယ်ပြီးခဲ့တဲ့လအနေငယ်တော့ကအားလုံးသိကြတဲ့အတိုင်းကျွန်တော်တို့မြန်မာနိုင်ငံမှာကိုဗစ်ကအကြီးအကျယ်ဖြစ်ပြီးတော့လိုအပ်တဲ့ facility တွေလည်းမရတာကြောင့်လူတွေအများကြီးသေဆုံးကြတယ်။ကျမရဲ့မိတ်ဆွေတွေ၊သူတို့ရဲ့မိသားစုတွေ၊နောက်ကျမရဲ့ဆွေမျိုးတွေမှာတော့မှပဲသေဆုံးတဲ့သူတွေရှိနေတာကိုနေ့စဉ်နဲ့အများတွေ့ရတဲ့အခါကျမစိတ်ထဲမှာဒီလိုခံစားရပါတယ်။အချိန်မီပဲကိုချစ်ရတဲ့သူတွေရောက်ကိုဆုံးရှုံးသွားနိုင်တယ်။ဒါမှမဟုတ်ရင်လည်းဒီနေ့ဟာကိုကိုယ်တိုင်ရဲ့နောက်ဆုံးနေ့လည်းဖြစ်သွားနိုင်တယ်။အကယ်၍ဒီနေ့သာငါရဲ့နောက်ဆုံးနေ့ဆိုလို့ရှင်ငါမှာနောင်တရှိသလားရှိရင်ရောအဲ့ဒီနောင်တကဘာလဲဒီမိကုန်းကိုကျွန်မကိုကိုကိုမေးမိပါတယ်ဖြေလဲဖြေဖြေခဲ့ပါတယ်ကိုချစ်ရတဲ့သူဘယ်သူ့ကိုမှမဆုံးရှုံးမဲကံကောင်းစွာနဲ့ဒီကတ်ကြီးကိုကြော်ဖြတ်ပြီးမှအခုလိုမျိုးရခဲ့တဲ့တန်ဝေကားကြောင့်မလို့ကျွန်မဘဝထဲမှာပြောင်းလဲသွားတဲ့အပြောင်းလဲလေးတွေလည်းရှိပါတယ်ဒီတော့ကျမကအခုဒီဗီဒီယိုနားထောင်နေတဲ့သူတွေကိုဒီမိကုန်းကိုမေးချင်ပါတယ်။ဒီနေ့သာနောက်ဆုံးနေ့ဖြစ်ခဲ့မယ်ဆိုလို့ရှင်ကိုစီမှာ regret တခုခုရှိသလား။အဲ့ဒါဆိုရင်အဲ့ဒီ regret ကဘာလဲ။ကဘာပေါ်မှာ popular အဖြစ်ဆုံး top 5 death regret ကဘာလဲဆိုတော့ number 1ကကိုဘဝကိုသူများတွေမျှော်လင့်ထားတဲ့အတိုင်းမဟုတ်ပဲသူများတွေရဲ့ expectation နဲ့မဟုတ်ပဲကိုလိုချင်တဲ့ကိုပုံစံကို true self နဲ့နေခဲ့ရမှာဖြစ်ပါတယ်။နံပါတ်2ကတော့အလုပ်တွေကြီးပဲအရန်စူးစမ်းပြီးတော့အချိန်လေးမကုန်ခဲ့သင့်ဘူးဖြစ်ပါတယ်။နံပါတ်3ကတော့ကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့ feelings တွေကိုဒီထက်ပိုပြီးတော့ express ဖွင့်ပြောပြခဲ့ရမှာဖြစ်ပါတယ်။နံပါတ်4ကတော့တငယ်ချင်းတွေနဲ့အမြဲတမ်း stay in touch ပေါ့နော်အဆက်အသွယ်မပြတ်နေခဲ့ရမှာဖြစ်ပါတယ်။နံပါတ်5ကတော့ကိုကူကူဒီထက်ပိုပြီးတော့ပြောအောင်ထားခဲ့ရမှာဆိုရဲ top 5 death regret တွေဖြစ်ပါတယ်ရှင်။အဲ့လိုမျိုးကျမတို့ဘဝရဲ့ regret ပေါ့နော်ဒီနောင်တကြီးကြီးမားမားတွေဟာနေ့စဉ်နဲ့အများကျမတို့လုပ်တဲ့ bad habits ပေါ့နော်ဒီမကောင်းတဲ့အလေအထလေးတွေကလာတယ်လို့ဆိုပါတယ်။သိကြရတော့အဲ့လိုတခန်းတနာနဲ့ death regret ဆိုတဲ့ဟာတွေဟာ TV များများမကြည့်လိုက်ရလေချင်း social media များများမသုံးလိုက်ရလေချင်း shopping များများမထွက်လိုက်ရလေချင်းဘသူ့ကြောင့်တော့အတင်းမပြောလိုက်ရလေချင်းဒါတွေမဟုတ်တာတော့သိကြပါတယ်။တခါတလေမှာကျမတို့ဟာကျမတို့ဘဝအတွက်အရန်ကြီးမားတဲ့ topic ခေါင်းစဉ်တွေဒီလိုမျိုးဘာမှတိတ်အေးမပါတဲ့နေ့စဉ်အလေးအထားသေးသေးလေးတွေကြောင့်ဆုံးရှုံးရတတ်ပါတယ်။အဲ့တော့အဲ့လိုမဖြစ်ရအောင်ကျမတို့တစ်ချက်စဉ်းစားကြည့်ရအောင်။ရှေ့မှာမိခဲ့တဲ့မိကုန်းကိုပြန်သွားပါမယ်။ဒီနေ့သာကိုယ့်ရဲ့နောက်ဆုံးနေ့ဆိုလို့ရှိရင်ကို့မှာအဲ့လို death regret ရှိသလား။ရှိတယ်ဆိုရင်အဲ့ဒါပါလေ။နံပါတ်2ကအဲ့ဒီ death regret ကိုမရောက်နိုင်အောင်ကိုတားဆီးနေတဲ့ကိုရဲ့ bad habit တခုခုပြောင်းပြစ်ရမယ်ဆိုရင်အဲ့ဒီပြောင်းပြစ်ရမယ် habit ကရောဘာလဲနောက်ဆုံးနံပါတ်3ကတော့မိကုန်းမဟုတ်ဘူး concept ဖြစ်ပါတယ် change လို့ခေါ်တဲ့အပြောင်းလဲကိုလက်ခံပေးပါလူတွေဟာ change ကိုကြောက်ကြတယ်ဘာဖြစ်လို့လဲဆိုတော့ change လို့ခေါ်တဲ့အပြောင်းလဲဟာဆုံးရှုံးမှုတခုခုရပြီးမှလာတတ်တာများပါတယ်ဘာလို့ဆုံးရှုံးရတာလဲဆိုတော့လက်ရှိအခြေအနေကိုဆုံးရှုံးရတာဖြစ်ပါတယ်။ကျမတို့ဟာကျမတို့ရဲ့လက်ရှိအနေအထားမှာနေသားတကျအဆင်ပြေပြေဒါကိုရင်းနှီးကျွမ်းဝင်ဖြစ်နေပြီးတော့မှအ
အဲ့ဒီအရာကိုချပြီးတော့ change ကိုလက်ခံရတဲ့အခါနောက်ထပ်တက်ရမယ့်တဆင့်ဟာဘာပဲဖြစ်နေဖြစ်နေအဲ့ဒါကိုတင်းခံကြတာလူများစုရဲ့သဘာဝဖြစ်ပါတယ်ဒီတော့ habit တစ်ခုကိုပြင်မယ်ဆိုလို့ရှင်လက်ရှိမှာ comfort ဖြစ်နေတဲ့ဘောနော်အဆင်ပြေပြေနဲ့နေသားကြနေတဲ့အရာတစ်ခုကိုစွန့်လွတ်ပြီးတော့နောက်တဆင့်ကိုတက်ဖို့အတွက် change လို့ခေါ်တဲ့အပြောင်းလဲကိုတော့လက်ခံရမှာဖြစ်ပါတယ်ဥပမာကိုပြင်ရမယ့်ကိုရဲ့ bad habit ကဘယ်ကိစ္စမဆိုဒက်လိုင်းကတ်တော့မှအနာနီးတော့မှထလုတ်တတ်တဲ့အချင်းဆိုလို့ရှိရင်စပြီးတော့လုတ်တဲ့ change ကရပါတယ်ငါအနာနီးမှလုတ်ရင်လည်းဖြစ်တာပဲသူ့လိုလိုဖြစ်သွားမှာပါဆိုတော့အဲ့ဒီစိတ်ကိုအရင်ဆုံးပြင်ရမှာဖြစ်ပါတယ်ဒီစိတ်ကဖြစ်နေတဲ့အချိန်မှာတော့ကိုအရင် comfort ဖြစ်စေတဲ့နေရထိုင်ရတတ်တာစေတာမှန်တယ်ဒါမဲ့တေချာတာကတော့ကို့ကို next step ကိုသွားဖို့အတွက်တော့အကူအညီမဖြစ်ပါဘူးဒီလိုပဲအများရင်သွားမယ်ဆိုလို့ရှိရင်တစ်ချိန်ချိန်မှာဒီ bad habit ကကို့အတွက်ကြီးမားတဲ့ regret တစ်ခုမဖြစ်လာဘူးလို့မပြောနိုင်ဘူးလေနော်ဒီလို reason တွေပေးရင်းနဲ့ပဲလူတော်တော်များများဟာလူချင်းတဲ့ဘဝကို give up လုပ်ပြီးတော့ရတဲ့ဘဝမှာ settle လုပ်နောက်ဆုံးကြမှာနောင်တဆိုတာမျိုးဖြစ်လာတာပါဒီအသည့်ကိုရလာပြီးတဲ့နောက်ပိုင်းမှာကျမဘဝကိုတတ်နိုင်သမျှနောင်တခင်အောင်နေပါတယ်အချင်းချုပ်ကြည့်ရင်သုံးချက်ရှိပါတယ်ပထမတစ်ချက်ကလှုပ်ချင်ရတဲ့ကြောက်စိတ်ကြောင့်မလှုပ်လိုက်ရမှထပ်ဆိုင်လှုပ်ပြီးသွားလို့ရမယ့်အရှုံးကိုခံနိုင်ရရှိအောင်ပြင်ဆင်ပါတယ်နံပါတ်2ကများလာစွာသောကျမရဲ့နေ့စဉ် daily bad habits တွေကိုတတ်နိုင်သမျှလိုက်ပြီးတော့ tracking လုပ်ပါတယ်နေနေချင်းစီဖြူပါတယ်နံပါတ်3ကဆုံးဖြတ်ချက်တစ်ခုချခါနေတိုင်းမှာလုံလောက်တဲ့အချိန်ယူပြီးတော့စဉ်းစားပါတယ်ကိုယ်စိတ်ကဘာပြောလဲကိုယ်ဘာလိုချင်လဲဆိုတာကိုတည်တည်ချာချာနားထောင်ပါတယ်ဒီလိုနဲ့အများကြီး improve ဖြစ်လာတယ်ဒါနဲ့တောင်မှပဲကျွန်မစီမှာနောင်နာတည်တည်လေးတွေရှိနေတော့မှာပဲ I'm stay on my journey ပါဒါမဲ့အနည်းဆုံးတော့ငါစူးစမ်းနေတာပဲဆိုတဲ့အသည့်ကကျမရဲ့နောင်နာတည်တည်လေးတွေကို guilty ထက် learning ဘက်ကိုပို့ပြီးတော့မြင်စေတယ်။လုံနေရတဲ့အချိန်မှာကိုကသူများထက်နည်းနည်းပို့ပြီး effort ထည့်ရတာမှန်ပေမဲ့တကယ်တမ်းရေရှည်မှာကျတော့ကို့ကိုပို့ပြီးတော့တက်တောင့်တက်တာဖြစ်စေတယ်။အသက်ရှင်ရတာနေပျော်စေတယ်။ဘဝကိုပို့ပြီးတော့ပျော်မွေ့စေပါတယ်။ဒီတော့အခုပဲမေးကြည့်ပါ။ဒီနေ့သာကိုရဲ့နောက်ဆုံးနေ့ဆိုရင်ကိုစီမregret ရှိလားရှိခဲ့ရင်အဲ့ဒီ regret ကဘာလဲအဲ့ဒီ regret ကိုပယ်ဖြတ်ဖို့အတွက်ဒီနေ့စပြီးပြင်ရမယ်ကိုယ့်ရဲ့ bad habit ကဘာလဲဒါဆိုအဲ့ဒါကိုဒီနေ့ပဲစလုပ်လို့မရဘူးလား be true to yourself ပါခုလိုနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ကျမရဲ့ YouTube channel လေးကိုလည်း subscribe လုပ်ထားပေးပါဦးနော်